办法，不用连锁就行。假如 cloud 公司说了呀，cloud 多嘛说，对个公司讲没片面的帝国的呀没，说第二嘛第 cloud 公司的呀，AWS 嘛不好，假如 Microsoft Azure 多多，然后也 Google GCP 也多多，GCP 也多多，比如可能Alibaba cloud、华为、那 Oracle cloud，白马呗片片，公司讲多吧呗。八卦多嘞，所以先，都要 time 水挂完，这卡里嘛，都是都能 time 的逻辑的。调那调，这卡里啊，别人骗你还是的，这卡里的兄弟嘛，没丢来是的，这兄弟嘛，啊，都是都拿来是的。所以讲咯，第公司都有定的，第 time 的逻辑有，下面你那边的所以先，AWS 嘛好吧，这种 Azure 多多，GCP 也老老，一般 Azure 华为都 Oracle 啊，都是吧呗，对面挂墙的也不是，好，这个路库嘛。ดีๆๆบ่เนาะคลาวด์environment เนี่ยสร้างไว้แล้วဆိုလို့ရှိရင်ဒီအခြေခံအချက်တွေကိုပိုင်နိုင်အောင်လုပ်ပါဒါတော့ကျွန်တော်ဘယ်မှာပဲဖြစ်အမြဲပြောလို့ရှိပါတယ်ဟိုမှာကျွန်တော်တို့ဒီခုန CCN နေဆိုရဲဒီ networking ဘိုင်းအောင်လေ့လာတာပဲဖြစ်ဖြစ်ကျွန်တော် Linux လေ့လာတာပဲဖြစ်ဖြစ်နောက် container နဲ့တခြားဟာတွေပဲဖြစ်ပါเนาะအဲ့လိုလေ့လာနေအခြေခံပိုင်နိုင်မှုပေါ့အရေးကြီးပါတယ်ကျွန်တော်ဒါကိုအမြဲဟိုအခွင့်ရရလို့ပေါ့နော် fundamental စအရေးကြီးပါတယ်ဒါတွေပိုင်လို့ရှိရင်ကျန်တာကကိုယ့်ကိုဆက်ပြီးတော့တစ်ဆင့်ချင်းတက်သွားလို့ရပါတယ်ဟိုကိုသွားကြင်သွားလို့ပေါ့နော်ကျွန်တော်ဒီ RC တိုက်ဆောက်လို့ပေါ့ foundation ကကောင်းကောင်းဒူးကောင်းကောင်းကျွန်တော်တို့ဟိုခိုင်ခိုင်လှုပ်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့တစ်ထပ်เนี่ยရက်ရင်းနဲ့ရတယ်နောက်ထပ်နှစ်ထပ်တက်မယ်သုံးထပ်တက်မယ်ပြဿနာမရှိဘူးသုံးထပ်တက်ပြီးဟာငါမတက်သေးဘူးဟိုမှာခဏလာဟိုရက်ထားအောင်မယ်ဆိုလို့ရှိရင်ရတယ်အချိန်တစ်ခုကြာရင်ထပ်တက်လို့ရဒါပေမဲ့ foundation ကမခံဘူးဆိုရင်တော့ကျွန်တော်တစ်ထပ်စာနှစ်ထပ်စာပဲလို့လာနောက်ထပ်တစ်ထပ်တက်ကျင်လို့ရှိရင်ဒီအောက်ကဟာကြီးကိုပြန်ပြင်အောင်ဆိုအာဒါမျိုးအချိန်အရန်ကုန်တယ်ဒီဟာကဟိုနည်းပညာနဲ့ပဲမဟုတ်ပါဘူးဘယ်နေရာမှာပဲဖြစ် apply ဖြစ်တဲ့ဟာပါဆိုတော့ဒီမှာတော့ကျွန်တော်တို့ဒီသူ့ရဲ့ ecosystem နဲ့ architecture design principle တွေကိုကျွန်တော် generally သိဖို့လိုပါတယ် okay နောက်ထပ်တစ်ခုကျွန်တော်ပြောချင်တာကျွန်တော်တချို့အားတွေမှာနည်းနည်းပါပါနော်အလူဖောက်တာနည်းနည်းများရဲဆိုလို့ရှိရင်လည်းပြောပါကျွန်တော်ဟိုအားမနာပါနဲ့ပြောလို့ရပါတယ်နောက်တစ်ခုကကျွန်တော် security security နဲ့ compliance အရေးကြီးပါတယ်ဒီကျွန်တော်တို့ဟို foundation နဲ့ဒီပါဘာလို့ practitioner နဲ့ကျွန်တော် associate မှာရှိတဲ့ security ဘက်အချမ်းကိုကောင်းကောင်းလေးကျွန်တော်တို့ဟိုလဲလုပ်ခဲ့တယ်ဆိုလို့ရှိရင်သူ့ရဲ့ speciality ကိုဖြည့်ဖို့အတွက်အရင်ကြီးမခက်ပါဘူးကျွန်တော်နေရာလေးထည့်ပြီးပြောကြပါမယ်ဟို speciality ကဒီအခြေခံမျိုးပေါ်မှာတချို့သူ့အတွက်မဖြစ်မနေ security perspective ကနေတိဖို့လိုပါတဲ့တချို့အချက်လေးတွေကိုပဲပြန်ပြီးလေးအောင်အုပ်ပြီးတော့လှုပ်ထားရဲဟိုဖြစ်ပါတယ်ဟို component တစ်ခုဖြစ်ပါတယ်အဲ့တော့ security အခြားအနေနဲ့အရေးကြီးပါတယ်ဒီ cloud engineer တောင်းဝင် devops ဟိုနော် cloud engineer နောက်ပြီးတော့ဘာဖြစ်မလဲဆိုလို့ရှိရင်sexop ပေါ့နော်ဒီ security operation man ကိုသွားကျင်တဲ့သူနောက် solution architect ကိုရရလဲ security ပဲအချမ်းအရေးကြီးပါတယ်ဆိုတော့ဒီမှာဒီ share responsibility model ကိုပြောမယ်နောက်ဒီ compliance နဲ့ပတ်သက်တာပြောမယ်ပေါ့နော် access management ပြောမယ်ဒါတွေအကုန်လုံးက domain 2ထဲမှာပါပါတယ် okay ဆိုတော့ domain 3 domain 3ကတော့ကျွန်တော်တို့ဒီ AWS ecosystem ကြီးပေါ့နော်သူ့ဘယ်လိုမျိုး method တွေနဲ့ deploy လုပ်တယ်လဲ operate လုပ်တယ်လဲသူ့ရဲ့ global infrastructure ကဘာကြီးလဲသူ့ရဲ့ service တွေကဘာလဲဘယ်လိုအလုပ်လုပ်တယ်လဲဒါတွေကိုသင်ရမှာဖြစ်ပါတယ် okay ဒါပြီးသွားလို့ရှင်เนาะနောက်ဆုံးတော်တော်များများပြင်ကြရအပိုင်းပေါ့เนาะတိတ်ဆိတ်ဝင်စားရ billion pricing ပေါ့ဒါပေမဲ့ဒါအရေးကြီးပါတယ်ခဏနေပြောမယ့်ဟာလည်းပါပါတယ်ဆိုတော့ကျွန်တော်တို့က hands on lab တွေလုပ်ဖို့လိုတယ်ဘာလို့ဆိုဘယ်လိုဟွာပဲဘယ်အပိုင်းပဲလေ့လာလေ့လာဆိုလိုတာကဒီ network အပိုင်းပဲလေ့လာလေ့လာ linux ပဲလေ့လာလေ့လာ security ပဲလေ့လာလေ့လာနောက်တခြားကျွန်တော်တို့လာဒီ maybe ဒီ deployment ဒါမှမဟုတ်လို့ရှင်လေ web whatever ဘာပဲလေ့လာလေ့လာ hands on လုပ်ဖို့လိုပါတယ်ဆိုတော့ hands on လုပ်ဖို့အတွက်ကျွန်တော်တို့ဒီ hands on လုပ်ဖို့သူ့ရဲ့ ecosystem နဲ့ဝင်လို့ရှင်သူက charge လုပ်မှာပေါ့နော်ဆိုတော့ဘယ်ဟာတွေက free ရတယ်လဲကျွန်တော်တို့ပုံမှန်အားဖြင့်တော့တစ်နှစ်စာ free tier နဲ့ free ရတဲ့ service တွေရှိတယ်။မဟုတ်ဘူးဆိုလို့ရှိရင်တော့ဘယ်ဟာတွေကဘယ်လို charge လုပ်တယ်လဲ။ဒါတွေကိုကျွန်တော်သိမှာဖြစ်မှာပါ။နောက် solution architect တယောက်အနေနဲ့ဆိုလို့ရှိရင်ကိုယ့်ရဲ့ application ဒါမှမဟုတ်လို့ရှိရင်လည်းဒီ enterprise ဒီ software ပေါ့နော် architecture ဒါကြီးက
ဘလို့ဘောင်းနဲ့ RAM လဲပေါ့နော်ဘေးရော materials ပေါ့နော်ကျွန်တော်အမတနစ်စာကျွန်တော်ဘလို့အာ budget တွေနဲ့ဘလို့ RAM လဲဆိုတာဒါတွေကိုသိဖို့က billion pricing ကိုကျွန်တော်ခါဘလို့ပို့လို့ပါတယ်ဆိုတော့ဒီမှာတော့ဘလို့ billion models နဲ့သွားလဲ account ဆွဲချပါရည်လဲနောက်ပြီးတော့ကျွန်တော်တို့ဘလို့မျိုး support ဒီရှိတယ်လဲဒါတွေကိုကျွန်တော်တို့က domain form မှာလေ့လာမှာဖြစ်ပါတယ်ဆိုတော့ဒီ domain လေးခုထဲမှာအာကျွန်တော်ကဒါဟိုငငယ်ရောဆိုလို့ကျွန်တော်ပါပေါ့နော်ဟုတ်ပါလေဟိုအချန်တဲ့ဟာမျိုးပေါ့နော်ဟိုသုံးခုရရင်တော့ okay ရဲ့လို့ပြောရဆိုရင်မဲ့တကယ်တော့ solution အခြေတရားဖြစ်နေတယ်ဆိုလို့ရှိရင်တော့ဒီ domain လေးကိုလောအခြေခံပိုင်နိုင်ရဖို့လိုပါတယ်ဒီမှာပါခဲ့တဲ့ service တွေအကြောင်းအရာတွေကိုပဲ solution architect ကြလို့ရှိရင်ပို့ပြီးတော့ချဲ့ပြီးတော့ပို့ပြီးတော့ကျေပြန့်တဲ့ area အနေနဲ့ပြန်လည်လာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်အမ computing compute နဲ့ပတ်သက်တာဆိုဒီမှာကျွန်တော်အကြမ်းမြင်တချို့လိုအပ်တဲ့လောက်အကျိုးအတူအကျိုးပဲပြောရရှိမယ်database နဲ့ပတ်သက်တာ storage နဲ့ပတ်သက်တာเนาะဒီလိုမျိုးပေါ့เนาะဒီ security နဲ့ပတ်သက်တာဒါတွေကိုပဲကျွန်တော် solution architect မှာပို့ပြီးကျေကျေပြန့်ပြန့်လည်လာမယ်ပို့ပြီးတော့များတဲ့ service တွေကိုလည်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပထမဆုံးသိတဲ့ဟာနောက်ပြီးတော့တချို့နေရာမှာကျွန်တော်ကအချင်းချုပ်ပဲပြောမှာပေါ့နော်ဒါကတကယ်ဟောဒီ practitioner ဆိုလို့ရှိရင်architect level မှာသိရမယ်တချို့ဟာတွေက horoscope လို့သဘောမျိုးဖြစ်တဲ့အတွက်ဒီလောက်ပဲပြောတာမျိုးလို့ပြောဖို့အတွက်ကျွန်တော်ရည်ရွယ်ထားတာဖြစ်တဲ့အတွက်အဲ့လိုခြံထားဖြစ်ပါတယ်ဆိုတော့ဟိုဒီ service တွေကိုတော့စသတဲ့အချိန်မှာအကုန်လုံးပိုင်းပိုင်းနဲ့သိကြရင်နောက်တစ်ဆင့်တက်တဲ့အခါမှာမခဲရမှာဆိုတော့ okay ကျွန်တော်ဒီ domain လေးကိုလုံးလေ့လာကြမှာပေါ့နော်အဲ့တော့ပထမဆုံးဘာဒီ cloud ကိုသွားမယ်ဆိုလို့ရှိရင်သူ့ရဲ့ ecosystem တွေကိုကျွန်တော်စပြီးဝင်ကြရမှာပေါ့နော်အဲ့တော့ဒီမှာကျွန်တော်အဲ့ဒီကမသွားခင်မှာတခုပြောချင်တာရှိပါတယ် practitioner ပြီးတော့ကျွန်တော်ဒီ solution architect လို့ပြောတဲ့နေရာမှာဒီဟာကတော့ပါပေါ့နော်ကျွန်တော်သိတဲ့လောက်တော့တချို့ဒီတော်တော်များများဒီ Amazon နဲ့ပတ်သက်တဲ့ certification ကိုတချို့ကလည်းဒီအကြံပြုတာဝေဖန်တာရှိရပေါ့နော်ဘာလဲဆိုလို့ရှိရင် solution architect ဆိုတဲ့ term ဆိုတာတော့ဒီမှာကျွန်တော် solution architect associate professional တောင်းပြီးပေးထားရပေါ့နော်ဒါပေမဲ့ကျွန်တော်တို့ကအခုဒီ practitioner ပြီးတော့လို့solution architect associate ကိုပြန် architect ဆိုတဲ့စကားလုံးကတကယ်တော့တော်တော်လေးတာတော့တဲ့စကားလုံးမှာကျေပြတ်ပါတယ် solution architect ဆိုတဲ့နေရာဒီ service နဲ့ပတ်သက်ပြီးအကုန်လုံးကိုကျန်းကျန်းချင်းချင်းပေါ့နော်ပိုင်းပိုင်းနန်းနန်းသိတယ်ပြီးရင်ကျွန်တော်တို့လုပ်ချင်တဲ့ infrastructure ကြီးပဲဖြစ်ဖြစ်ကျွန်တော်တို့ဒီ application model ပဲဖြစ်ဖြစ် enterprise ကျွန်တော်တို့ဟို migration ပဲဖြစ် hosting ပဲဖြစ် whatever ပေါ့နော်ဒါတွေကိုကျွန်တော်တို့ကကောင်းကောင်း console လုပ်နိုင်တဲ့အတူပေါ့နော်အကြံဉာဏ်ပေးနိုင်တဲ့အတူဒီလိုမျိုးလည်းပဲပေါ့နော်အဲ့တော့ကျွန်တော်သိသလောက်တချို့ကလည်း AWS ရဲ့ဒီ associate certification တွေကို engineer ဆိုရဲ term နဲ့ပြောင်းဖို့တချို့အကြံဉာဏ်ပေးတာလည်းရှိပါတယ်ဆိုတော့အမှဒီ cloud engineer ဆိုရဲသဘောမျိုးပေါ့နော်ဘာလို့ဆိုဒီစာမေးပွဲတစ်ခုကိုဖြည့်ပြီးတော့ဒီ solution architect associate ကိုဖြည့်ပြီးတော့ဒီ solution architect ဆိုရဲ dancer ကျွန်တော် dancer ကျွန်တော်ဒီတကယ်လက်တွေ့လုပ်ငန်းဝင်နေပယ်ထဲမှာဆိုလို့ရှိရင်တော့တော်တော်လေး experience ရှိတဲ့သူတွေကိုပေးတဲ့ဟာမျိုးပေါ့เนาะဆိုတော့ဒီနှစ်ခုကနည်းနည်းလေး match ဖြစ်ဖို့တော့နည်းနည်းလေးခက်တယ်ပေါ့เนาะအခုကွာဟာချက်လေးရှိတယ်တကယ်ကိုဒီ industry မှာဝင်ပြီးတော့လုပ်နေပြီးတော့တကယ်ကိုဟိုအတွေ့အကြုံတစ်ခုရှိသွားတယ်ဆိုလို့ရှိရင်တော့ဒီ solution architect ဆိုတဲ့ title ကဟိုဟာဖြစ်တယ်ပေါ့เนาะမဟုတ်လို့ရှိရင်တော့သူက cloud engineer ဆိုတဲ့ဒါမျိုးခုရှိနေစင်သေးတယ်ဆိုတဲ့ဟာမျိုးပြောကြတာရှိပါတယ်ဒါတော့ကျွန်တော် Amazon သူတို့ရဲ့ decision ပေါ့နော်ဘယ်လိုပြောင်းမလဲမပြောင်းမလဲတော့မပြောတာဘူးဒါမျိုးဖြစ်လာနိုင်တယ်ပေါ့နော်ဟို GCP မှာဆိုလို့ရှိရင် Google Cloud Engineer Associate Google Cloud Engineer Professional ဒါမျိုးပြောတာမျိုးရှိတယ်ဟိုဒါမျိုးသွားတာပေါ့ရှိတယ်ပေါ့နော်ဒါပေမဲ့လည်း Microsoft မှာတော့သူကဆောင်းဘက်တစ်ခုရဲ့နဲ့ဒီ Microsoft ရဲ့ Solution Architect Expert ဆိုတဲ့ certification ရတာမျိုးရှိတယ်ဒါပေမဲ့အဲ့ဒါ certification ဖြတ်သွားပြီးတော့ကျွန်တော်သိတယ်လို့เนาะတချို့ဒီဆောင်းမဖြစ်လိုက်တယ်ဒါပေမဲ့လည်း Tencent နဲ့ပတ်သက်လို့ Microsoft ရဲ့ဒီ Azure နဲ့ပတ်သက်လို့အများကြီး ecosystem ကိုမခြုံငုံမိဘူးမလုပ်မိဘူးနဲ့ဆိုလို့ရှိရင်ဘယ်လိုနေရာမှာဆိုလုပ်ငန်းဝင်တောင်း interview တွေမှာတခါလေကြလို့ရှိရင်အခက်အခဲတွေ့ရတာမျိုးရှိရပါတော့ဆိုတော့ကျွန်တော်ပြောချင်တာကတော့ဒီနှစ်ခုက match ဖြစ်သွားအောင်ကကိုက Grand Hanson လုပ်ဖို့လို့လို့ခုနကမြန်မာတယောက်ပြောသွားတယ် theory တွေ့ရ service တွေကိုကျန်းကျန်းကျန်းသိတယ်ပြီးရင်အဲ့ဒါတွေကိုကောင်းကောင်း apply လုပ်နိုင်တယ်ဆိုလို့ရှိရင်တော့ဒီ title ကတစားဖြစ်တယ်ပေါ့နော်အဲ့ဒီဟာကိုကျွန်တော်ပြောချင်တာပါ okay